မင်္ဂလာပါရှင်အခုကျမမှားထားတဲ့ပုပ္ပါဆယ်ပုံကြီးလည်းရောက်လာပြီဆိုတော့ကျမနဲ့အတူတူဟောက်ကြည့်ရအောင်ကျမမှားလိုက်တာကတော့ဟောဒီကဒီစကားကွက်အဆက်ရယ်ပြောင်းအဆက်ရယ်ပေါ့နော်အဲ့တော့အဲ့ဒီအကြီးကိုမှ8000ပဲရှိရပေါ့နော်နောက်ပြီးတော့ကျမကဟိုဒီကကိုင်းပရစ်ကြော်လေးကိုနှစ်ဘူးမှာလိုက်တယ်ပေါ့နော်သူကကြတော့အရသာမာလာရယ်ရှိန်ငံဆက်ရယ်နောက်ပြီးတော့အချိုးရယ်ဆိုပြီး3မျိုးလာပါတယ်တဘူးမှာသူက9000ပဲပေးရပါတယ်သူကပေါ့နော်ကိုင်းပရစ်ဆိုတော့ပရစ်ကတော့တေးသေးလေးပဲပေါ့နော်ဒါပေမဲ့အဲ့ဒီတေးသေးလေးကိုမှသူတေးချအထက်ကနေပြီးတော့မစင်နေဖောက်ထားတယ်ပေါ့နော်